အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion League တက်ဒီအောင်းနေမင်္ဂလာပါကျွန်တော်တို့ Super Sunday မှာတော့ဒါကျွန်တော်တို့ Premier League ကပွဲစဉ်နှစ်ပွဲကံပိုးရှိတယ်အထူးသဖြင့်ဥရောပဝင်ခွင့်အတွက်ကြိုးပမ်းနေတဲ့ Brighton ရဲ့နောက်တောက်လျှောက်ချိန်မှန်လာပြီး2024မှာရှုံးပွဲမရှိကစားထားတဲ့ Manchester United ရဲ့ပွဲပေါ်လေဆိုတော့ Man United ကပြီးခဲ့တဲ့ပွဲစဉ်မှာ Aston Villa ကိုအနိုင်ကံပြီးတော့သူတို့အသင်းရဲ့ယုံကြည်မှုပေါ်လေအထူးသဖြင့်ဥရောပChampion League ဝင်ခွင့်အတွက်တော်တော်လေးကိုအခြေအနေကောင်းတဲ့အခြေအနေကောင်းတယ်ဆိုတာဗျာ Villa ကိုတကယ်လို့ရှုံးသွားရင်ရမှတ်ဆက်တမတ်ထိကွာသွားမယ့်အချိန်မှာ Villa ကိုနိုင်လိုက်တော့ Champion League ဝင်ခွင့်အတွက်ငါးမှတ်အကွာနဲ့မျောလင့်ချက်ရှိတယ်ဆိုတော့အခု Manchester United ကသူတို့နဲ့ကံမာကလူတန်တောင်းပေါ့လေလူတန်တောင်းနဲ့ United ကပထမအကြော်တုံးကတော့ Old Trafford မှာ United ကတကူးကူးမရှိနဲ့နိုင်ထားတယ်လူတန်တောင်းကဒီနေ့ရာသီမှာခြေတော်တော်လေးကောင်းတဲ့အသင်းငယ်ထဲမှာစိတ်တက်အရှိဆုံးနဲ့ကစားရအခက်ဆုံးအသင်းပဲဆိုတော့လူတန်တောင်းကနောက်ပိုင်းမှာတော့လူတန်နည်းနည်းခြေပြန်ကျနေတယ်ဒါပေမဲ့သူတို့နောက်ဆုံးနိုင်တဲ့နိုင်ပွဲက Brighton ကို၄ဂိုးပြတ်နဲ့အိမ်ကွင်းမှာနိုင်တယ်ဒါပေမဲ့သူတို့ပြီးခဲ့တဲ့အိမ်ကွင်း Sheffield United နဲ့ပွဲမှာတော့တကယ်ကိုခြေစွမ်းအသားနဲ့ကစားပြီးမှ Sheffield ကိုသူတို့ 3-1 နဲ့ရှုံးတယ်အိမ်ကွင်းကစားတဲ့နောက်ဆုံး၃ပွဲမှာ Chelsea ကို 3-2 နဲ့ရှုံးပြီးတော့ Brighton ကို 4-0 နဲ့နိုင်တယ် Sheffield ကို 3-1 နဲ့ရှုံးတယ်ဆိုတော့နောက်ဆုံးကစားတဲ့ပွဲမှာ Newcastle Burnley လို့အသင်းတွေကိုတီးခံထားတယ် Man United က Spurs ကိုတီး Forest ကိုရှုံးပြီးတဲ့က Wolves ကိုနိုင်တဲ့ West Ham ကိုနိုင်တဲ့ Villa ကိုနိုင်တဲ့အခုနိုင်ထားတဲ့ United 3သင်းလုံးဟာတကယ်မကြိုးတဲ့အသင်းနေခြေစွမ်းကောင်းတဲ့အသင်းနေအထူးဖြင့်ဝက်ဆန်ကလည်းအရန်ကြီးခြေစွမ်းညံ့တဲ့အထက်မှာမပါသလို Wolf ကလည်းခြေကောင်းနေတယ်တစ်ဖက်ကတော့ဒီ Aston Villa ကလည်းခြေမာတဲ့အသင်းဖြစ်ပြီးတော့ Manchester United ကအခုအဝေးကွင်းကစားတဲ့၃ပွဲမှာ Wolf ကိုနိုင်တယ် Villa ကိုနိုင်ပြီးတော့၈ပွဲမှာ Forest အသင်းနဲ့ကိုရှုံးထားတယ်ဆိုတော့ United ကအခုလက်ရှိမှာဖုံတော်တော်လေးကောင်းတယ် Rasmus Højlund ကနောက်ဆုံး၅ပွဲဆက်တိုက်ကိုသွင်းသလိုဒီနေ့ရာသီပြိုင်ပွဲဆုံးမှာ၁၁ဂိုးသွင်းထားတယ် Scott McTominay ကလည်းလိုအပ်ရင်လိုအပ်သလိုအရန်ကနေကိုတက်တက်သွင်းသလိုဂါနာချိုနဲ့မာကတ်ဆွဲချိုအခုကယူနိုက်တက်ရဲ့တိုက်စစ်၃ယောက်ကတော်တော်လေးကိုအတွဲမိပြီးတော့ဂိုးတွေရတယ်တခါခံစစ်မှလည်းတော်တော်လေးတည်ငြိမ်တယ်ကိုနာနာဆိုရင်နောက်ပိုင်းပွဲတွေမှာတောက်လျှောက်ကလင်းရှိရနေပြီးတော့လီဆန်ဒရိုမာတီဆန်မပါသေးတိုင်အောင်မကွာရနဲ့ရဖေးဖရန်အတွဲတွေတော်တော်လေးမိတယ်တခုပဲယူနိုက်တက်ကလူရှော်အင်ဂျူရီဖြစ်သွားတယ်ပြဿနာပေါ့လေလူရှော်အင်ဂျူရီဖြစ်တော့ဒီပွဲမပါနိုင်တဲ့အချိန်မှာလူတန်တောင်းရဲ့ကိုယ်မှာတော့နည်းနည်းလေးတော့ခတ်မယ်ဝမ်ပစာကတော့နည်းနည်းလေးတော့ပြန်ကောင်းလာပြီဒါပေမဲ့ဝမ်ပစာကပြန်မကောင်းဆိုတော့မှဒါလော့ကိုညာဘေးဘက်ချမ်းမှာလင်းတလော့အတွဲထားပြီးတော့ဒီပုံစံနဲ့ပဲတွဲနိုင်တယ်လူတန်ကတော့သူတို့ရဲ့အဓိကတိုက်စစ်ကအာဒီဘာယိုရဲ့သူတို့ရဲ့တိုက်စစ်ကိုကြည့်လို့ရှိရင်အိုဘန်နီရဲ့အာဒီဘာယိုရဲ့ဒေါက်တီရဲ့ပြီးတော့မှထောက်ဆန်နဲ့ရော့စ်ပါကလေးဒီသားမတွေကအဓိကပဲအထူးသဖြင့်အေရီယယ်ဂျူမာအရန်အားကောင်းပြီးတော့တိုက်စစ်အားကောင်းတယ်ခရော့စ်တွေနဲ့ဆက်ပီးစေကိုအရန်အားကိုတဲ့ဒီအသင်းကတိုက်စစ်ပိုင်းကယူနိုက်တက်နည်းနည်းလေးတော့ထိန်းချုပ်ရခတ်လိမ့်မယ်လူတန်တောင်းကသူတို့ရှုံးပွဲတွေ့ရင်တော့မှသူတို့အသင်းရဲ့ကစားဟန်ကလုံးဝကိုမလျော့ဘူးဗျတပွဲလုံးကိုအာယုဆူဆိုင်မှုအပြည့်ရှိတယ်နောက်မန်ယူနိုက်တက်ကထွက်သွားတဲ့6ဆိုတဲ့ကစားမလေးတွေလူစားဝင်တဲ့အခါမှာတော်တော်လေးအလုပ်ဖြစ်တယ်တကယ်ကိုကြည်ကောင်းနိုင်မယ့်ပွဲဖြစ်တယ်လက်ရှိမှာတော့ Manchester United ကလည်း twin goal တွေနဲ့အတူ pay goal တွေလည်းရှိတယ်လူတန်တောင်းကလည်း goal တွေ twin နဲ့ twin နဲ့ပြန်လဲပေးရတဲ့တော့အမှန်တိုင်းပြောရင်ဒီပွဲကအပြန်အလှန် twin goal တွေနဲ့ Manchester United တို့အခွင့်အရေးကောင်းမဲ့ပွဲပေါ့လေနောက်ဒီပွဲကတော့ Sheffield နဲ့ Brighton မထင်မှတ်ပဲနဲ့ Sheffield ကလူတန်ကိုနိုင်လိုက်တာကသူတို့အတွက်တန်းစင်းဆုံးကမျှော်လင့်ချက်ခက်ရေးရေးရှိသွားတဲ့အခြေအနေပဲ Brighton ကနောက်ပိုင်းမှာ Robert De Savi အသင်းကတောင်းလျှောက်ရလက်တွေစုံလာပေါ့လေအခုနောက်ဆုံး၅ပွဲမှာသူတို့တပွဲပဲနိုင်နေအဲ့ဒါက Palace ကိုသူတို့ 4-1 နဲ့နိုင်တာအဲ့ဒါကလွဲပြီးတော့ကျန်တဲ့အသင်းတွေကိုကြည့်လိုက်လူတန်တောင်းကိုရှုံးတယ် Wolverhampton နဲ့ West Ham ကိုတီးကြပြီးတော့တောင်းလျှောက်ဆိုးတဲ့အချိန်မှာလူတန်တောင်းကိုနိုင်ထားတဲ့ Sheffield ကလည်းတပွဲပဲနိုင်နေ Chris Wilder ပထမစကန်ကန်ချင်း2ပွဲလောက်မှာရလက်တွေကောင်းတယ်နောက်ပွဲမှာတောင်းလျှောက်ရလက်ဆိုးတဲ့အခုနိုင်ပွဲပြင်ရထားတယ်ဒါပေမဲ့ဒီနှစ်သင်းကြားမှာကိုဟာချက်က Brighton ကိုရှင်ဖို့ခတ်တယ်ပထမအကြော်တုန်းကတော့ Brighton ကသူတို့အင်ကွင်းမှာတကိုးစီတီးကြတာမှန်ပေမဲ့ Brighton မှာအခု Mitoma ပြန်လာပြီး Adding ကပြန်ရှိပြီး Evan Ferguson ရော Joao Pedro ရောပြီး Danny Webber ရောတိုက်စစ်ကလည်းတော်တော်လေးစုံလာကွင်းလေရောကစားမတွေပြန်စုံလာတဲ့အတွက်ကတော့ Brighton အတွက်အားသာချက်ဖြစ်တယ်Brighton ကအခုဥရောပဝင်ခွင့်အတွက်မျှော်လင့်ချက်ရှိသေးတဲ့အတွက်ကြောင့်တကယ်ကြည်ကောင်းနိုင်တာပေါ့လေ Brighton နဲ့ Sheffield United ကဒေသစံတော်ချိန်နေ့လည်2နာရီမြန်မာစံတော်ချိန်ည8ခွဲမှာကန်ပြီးတော့ Manchester United ကဒေသစံတော်ချိန်ညနေ4နာရီခွဲမြန်မာစံတော်ချိန်ည17နာရီမှာကန်မယ်ဒါအခုလောလောဆယ်မှာတော့ Manchester United အသင်းကအဆင့်6မှာရမှတ်41မှတ်ရရှိထားပြီးတော့ Brighton ကအဆင့်9မှာ24ပွဲကစား35မှတ်ရတယ်လူတန်တောင်းက23ပွဲမှာရမှတ်20 Sheffield ကတော့24ပွဲမှာ13မှတ်ရထားတယ်ဆိုတော့တန်းချင်းစုံကအသင်းနဲ့ဥရောပဝင်ခွင့်
ပြိုင်တဲ့အသင်းနှစ်သင်းတို့ရဲ့အားပြိုင်ပွဲပေါ့လေ Eric Ten Hag အနေနဲ့ဥရောပ Champion League ဝင်ခွင့်ရကြရင်တော့အခုဒီလိုပွဲမျိုးတွေမဖြစ်မနေနိုင်ဖို့လိုတယ်နောက်ဆုံး၃ပွဲစတိုက်နိုင်ထားတဲ့ form ရဲ့လက်ရှိကစားသမားတွေရဲ့စိတ်ပိုင်းဆိုင်ရာနောက်တစ်ခုကဝိုင်လန်တို့တိုက်စစ်ပိုင်းကအားကောင်းနေတဲ့အတွက်ကြောင့် Manchester United ရောနောက်တစ်ခုကအမဖြစ်မနေအမတ်လိုနေတဲ့ Brighton ရောတန်းစစ်ဆုံးရအသင်းနေတဲ့ Blue Camley ရေပန်းစားနေတဲ့အသင်းကြီးနှစ်သင်းပဲနိုင်ပွဲရသွားမယ်လို့ထင်လားတန်းစစ်ဆုံးကအသင်းတွေကရောအသင်းကြီးတွေကိုဒုက္ခပေးနေလားဘလို့ချစ်ပေးတဲ့ဘလို့မြင်ကြတယ်ကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်